Okay, good to allow Mingla Bavona. So, General Dinito, the Lego Sailor Shani by a Johnny Guru Dimetamare. So, the phone the jump. Pattern resolution, 2 tema don't have an associate. Let's see Android associate, powerful appears so name. Battery consumption by mao, a butolumu by mao, agent one taco, Bobidoma, County, so we don't do at the daily 20. She. Now, nano review recording G resolution, Dimensity, go down here and do version 9, Yamediga, agent one taco, being a iPhone 30 series, don't have a A50 Bionic Chitago, Tani now, 2 years. So, Talia the game, hold us a video, the car that is stand on. I don't know the name. Howdy. Agent one don't have a 1 plus 10 Pro little sound hare. So video ma Budema Baribado Chijame, Pilo Shinjaro and do version 9 3D Magma, Dina Kucharoda, Shinjaro, a Putolo Munua, Pazubumiamle, battery concession by Madrushing or Pekon, Pubima, strong film laser, Chijaya. Accurate Yedo, Pubema Baribado Chijaro. B. ကျွန်တော်တို့ထုံးစံတိုင်းပေါ့နော်အပေါ်ဆုံးကတော့ဆီလီကွန်ကာဗာလေးထည့်ထားတဲ့ဘူးလေးပါမယ်ဒါသူရဲ့ဆီလီကွန်ကာဗာလေးပါအဲ့တော့ထူးဆန်းတော့မဟုတ်တော့ဘူးပေါ့နော်ဘာလို့လဲဆိုတော့ပြီးခဲ့တဲ့သူက K50 နဲ့ကတပုံစံနဲ့အတူတူပဲဆိုတော့ပေါ့နော်ကဲအဲ့တော့ဆက်ပြီးတော့မှကျွန်တော်တို့ကြည့်ကြမယ်အဲ့တော့ဖုန်းကတော့ဒီရတိုင်းနောက်ဆုံးမှပဲကြည့်တာပေါ့ဒီဆိုတော့နဲတာကြီးမဟုတ်ဘူးပေါ့နော်ဆိုတော့120 watt First charging adapter တခါလေးကျွန်တော်တို့ Unbox ပါပြီးသားအဲ့တော့သူ့ရဲ့ adapter size ကပြောရမယ်ဆိုလို့ရှိရင်ဗျMacBook ဒီမှာသုံးတဲ့ adapter ထက်တော့နည်းနည်းကြီးမယ်ထင်နေကျွန်တော်ရှင်းကြည့်အောင်ညီလေးအခုဟိုပါလေ MacBook adapter လေးပေးပါလားရှင်းကြည့်အောင်ဆိုတော့ MacBook ရှိတဲ့လူစီကငှားရတာပေါ့နော်ကျွန်တော် Android လေးစီကမကြည့်ဗျာဒါက laptop လို့ပဲပြောပါတော့ဗောနော်ဆိုတော့ laptop device တစ်ခုကိုသုံးတဲ့ adapter ဒီလောက်ပဲရှိမယ်ဖုန်းကိုအားသွင်းဖို့ adapter ကတော့ဒီလောက် size ရှိမယ်နေတိုင်းမဟုတ် S2 ကြီးပဲကိုလူတို့ခီးသွားရင်တော့ဒီကောင် adapter ကြီးကထဲဖို့တော့ space တစ်ခုတော့ယူလိမ့်မယ်ထင်ပါတယ်ဟုတ်ပါပြီဆိုတော့ကျွန်တော်တို့ထပ်ပြီးတော့မှအပူလီမပြောတော့ကြည့်ကြမယ်ဆိုလို့ရှိရင်တော့ထုံးစံတိုင်းပဲကျွန်တော်တို့ USB type C ကျွန်တော်တို့ charging cable လေးပါပါအောင်မယ်ပုံမှန်တိုင်းပါပဲဟုတ်ပြီဂျိုးလေးကလည်းတောင်းတောင်းတင်းတင်းနဲ့ quality ကောင်းတယ်ကဲဆိုတော့ဘူးထဲမှာဘာတွေပါလဲဆိုတော့အားလုံးတော့ဒါပြီးသွားပြီဆိုတော့ကျွန်တော်တို့ဖုန်းလေးကိုဆက်ပြီးတော့မှကြည့်ကြတာပေါ့နော်ဆိုတော့ဖုန်းရဲ့ design အနေနဲ့ကတော့ဘာမှတော့ surprise ဖြစ်စရာအကြောင်းမရှိတော့ဘူး။ဘာကြောင့်လဲဆိုလို့ရှိရင်တော့သူ့ရဲ့ design အားလုံးက K50 နဲ့တပုံစံနဲ့ဖြစ်တဲ့အကြောင်းလို့ design ဘိုင်းကကျွန်တော်တို့ကထပ်ပြီးတော့မှဒီမှာပြောစရာမလိုတော့ဘူးပေါ့နော်။ဆိုတော့ fingerprint အနေနဲ့သူက in display မဟုတ်ဘူး။ side mounted ဒီမှာထည့်ပေးထားတော့မယ်။အိုးဒီမှာလေဆိုတော့မီနဲ့ပတ်သက်ပြီးတော့မှအခုနောက်ပိုင်း side mounted တွေတုံးတာတော်တော်လေးကိုများတယ်ဆိုတော့အခုလူတို့သတိထားမိလားမသိဘူးပေါ့နော်။ Okay ဒီကြောင့်အနေနဲ့စိတ်ဝင်စားစရာကောင်းတယ်ဒါလေးခဏရှိုးသေးလေးခဏထားလိုက်အောင်မယ်အဲ့တော့ကျွန်တော်တို့အခုကတော့ဖုန်းလေးကိုပေါ်လေးဖွင့်ပြီးတော့မှဆက်လေးတစ်ချက်လုပ်လိုက်တာပေါ့ Okay ကျွန်တော်ဆက်လေးလေးလုပ်ပြီးသွားပြီအဲ့တော့ကျွန်တော်ဒီဗီဒီယိုမှာအရန်ကိုစမ်းသပ်ချင်နေတာဖြစ်တဲ့ Antutu Benchmark Record နဲ့ပြီးရင် 3D Max Test လေးကိုကျွန်တော်တို့ဒါချက်ချင်းပဲ run ကြည့်ကြတာပေါ့အချိန်မဆွဲတော့ဘဲနဲ့ကိုလူတွေဒါကိုစိတ်ဝင်စားနေကြမယ်လို့ထင်ပါတယ်အဲ့တော့ကဲ OnePlus 10 Pro လေးလာပါပြီတူတူကျွန်တော်တို့ဒါ run ကြည့်ကြမယ်အရင်ဆုံးကျွန်တော်တို့Antutu Benchmark ရင် run တာပေါ့နော် Ready 3 2 1 test Okay ဆိုတော့ run လို့တော့ပြီးသွားပြီပေါ့နော်ဒီမှာဗီဒီယိုလေးကိုခဏလောက် pause ပြီးတော့မှ Dimensity 9000နဲ့ 8.1 နဲ့အခုလိုမျိုး Antutu Benchmark ကိုရှင် run လိုက်တဲ့အချိန်မှာဘယ်ကောင်ကနိုင်မယ်လို့ထင်လဲကျွန်တော်တို့ comment မှာတစ်ချက်လောက်ရေးလိုက်ပါအောင်ပြီးရင်ကျွန်တော်ဆက်ပြီးတော့မှ play မယ် Okay ကျွန်တော်စီမှာတော့ဒီမှာရမှတ်တွေတော့ကျွန်တော်မြင်နေရပြီလုံးဝကိုမိုက်တယ်ပေါ့နော်ကျွန်တော်ထင်ထားတယ်ကျွန်တော်လိုချင်တဲ့ result ထွက်တယ်လို့ပဲပြောရမယ်အဲ့တော့တစ်ချက်လောက်ကြည့်လိုက်ပါဦးလို့ပေါ့နော်ဆိုတော့ Dimensity 9000က9,200,000 ဝန်းကျင်ရှိမယ်ကျွန်တော်တို့ဒီဘက်က Snapdragon 8.1 ကတော့8,200,000 ဝန်းကျင်မှာရှိနေတယ်တခုချင်းစီကိုကျွန်တော်တို့တေချာလေးပြန်ပြီးမှဒီလေးကြည့်မယ်ဆိုလို့ရှိရင် CPU ဘိုင်းမှာက Dimensity 9000ကတိတိတာကြီးကိုတာတယ်ဗျ3သိန်းနီးပါးလောက်ကိုကွာတယ်လို့ပြောရမယ်ပေါ့နော်8.1နဲ့ရှင်လိုက်ရင်8.1ကကျွန်တော်3သိန်း4,000ကျော်ပဲရှိမယ် CPU မှာ GPU ဘိုင်းမှာဆိုလို့ရှိရင်လည်း8.1ကပို့ပြီးတော့မှတာတာပေါ့နော် GPU ကဆိုတော့4သိန်းကျော်နဲ့ကျွန်တော်တို့3သိန်းကျော်ဆိုတော့ဒီမှာက6,000နီးပါးလောက်ကျွန်တော်တို့ကွာခြားမှုရှိရဲဆိုတော့ graphic ဘိုင်းက8.1ရဲ့ graphic ကပို့ပြီးတော့မှကောင်းတယ်ဆိုတော့
တဘောကိုပြောရမှာပေါ့နော်နောက်ပြီးတော့ memory ဘိုင်းမှာဆိုလို့ရှိရင်လည်း H1 ပို့ပြီးတော့တာမယ်နောက် UX ဆိုတာကကျွန်တော်တို့ဒါ user experience အပိုင်းပေါ့နော် user experience ဘိုင်းမှာငါ Dimensity 9000ကသိန်းခွဲဆိုတော့ကသူကပို့ပြီးတော့အမက်ကများနေဒီဘက်ကတော့3,000 ဝန်းကျင်ပဲရှိရတော့ဒီတေးလေးတစ်ချက်ကြည့်ကြည့်အောင်ဗာဒီများကျွန်တော်အဲ့လိုကြီးခွာချမှုတွေရှိသွားမလဲအဓိကတော့အမှတ်တွေအနေနဲ့ကတော့ကျွန်တော်တစ်ခုချင်းစီမှာကအရန်ကြီးအဲ့လိုခပြီးတော့မှကွာချားနေတာမျိုးမရှိဘူးပေါ့နော်ဒီမှာဆိုရင်ထောင်ကနန်းလောက်ပဲကွာချားမှုရှိတယ်image processing ဘိုင်းပေါ့နော် ISP ဘိုင်းမှာဆိုလို့ရှိရင်လေ Dimensity 9000က28,000ကျော်နေဒီဘက်ကကျွန်တော် H1 က21,000ဆိုတော့ကျွန်တော်တို့ဒါ6,000နီးပါးလောက်ကွာချားရတယ်ပေါ့နော်ပြောချင်တာကသူရဲ့ရွေချက်ကတော့ဓာတ်ပုံရိုက်တဲ့အခါမှာဒီ ISP အနေနဲ့ဓာတ်ပုံတွေထုတ်ပေးတဲ့အခါမှာ Dimensity 9000ရဲ့ ISP ကနည်းနည်းပို့ပြီးတော့မှစွမ်းဆောင်ရည်ကောင်းတယ်ဆိုပြီးဂိမ်းကနန်းတွေရဲ့ဒါဖော်ပြချက်ပေါ့နော်။ Okay ဒီမှာပို့ပြီးတော့မှစိတ်ဝင်စားစရာကောင်းတာကတော့အပူနဲ့ကျွန်တော်တို့ battery အားစားမှုနှုန်းပေါ့နော်။ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ Dimensity 9000က negotiation ဆွဲကကျွန်တော်မ ranking မှာက 32.6 degree Celsius ကနေအများဆုံးကျွန်တော်စမ်းပြီးတဲ့အချိန်မှာ41 degree Celsius ထိတက်သွားတယ်။အဲ့တော့ကျွန်တော်တို့ temperature အနေနဲ့က 8.4 degree Celsius လောက်တက်သွားတယ်။ဒီဘက်ကဒီ H1 ကတော့သူက11 degree Celsius လောက်ထိတက်သွားတယ်ဆိုတော့ကျွန်တော်တို့ခုနကပြောခဲ့တဲ့အတိုင်းပဲအပူထိန်းတဲ့ဘိုင်းမှာဆိုလို့ရှိရင်လည်း H1 ကsorry Dimensity 9000ကနည်းနည်းလေးပို့ပြီးတော့မှတာနေတာကိုဒီမှာဖော်ပြနေတယ်ပေါ့နော် battery အားစားမှုနှုန်းမှာဆိုလို့ရှိရင်လည်းခုလိုဒီမှာတွေ့တဲ့အတိုင်းပါပဲဆိုတော့ 5% နဲ့ကျွန်တော်ဒီမှာ 8% ဆိုတော့နှစ်ဆနီးပါးလောက်တော့တော်တော့ဘာလို့ဆိုတော့ဒီဘက်က8ဆိုလို့ရှိရင်နောက်ထပ်2ဆိုလို့ရှိရင်သူက5ဖြစ်သွားပြီဆိုတော့အဲ့လောက်ကွာသွားမယ်ဟုတ်ပြီဆိုတော့ဒါလေးကတော့ကျွန်တော်တို့ Antutu result လေးပေါ့နော် okay ဒီတစ်ချက်လေးကျွန်တော်တို့ confirm တော့မပြီးသေးဘူးထပ်ပြီးတော့မှကျွန်တော်တို့ 3D map ပြီးတော့ပါ run ကြည့်ကြတာပေါ့ဖုန်းလုံးစုံကိုပြိုင်တူပဲကျွန်တော် run ကြည့်ကြမယ် ready Okay ကျွန်တော်တို့ test run လေးရတော့ပြီးသွားပြီပေါ့နော်အဲ့တော့ဒီရဲ့ရမှတ်တွေကကျတော့ခုနကကျွန်တော်တို့ Antutu result နဲ့ကပြောင်းနေဖြစ်သွားပြီ Snapdragon 8Gen က9500နဲ့ဥဆောင်နေတယ်ဒီဘက်ကကျွန်တော်တို့ Dimensity 9000အနေနဲ့ကတော့ရမှတ်က9000ကျော်ပဲရတယ်ဆိုတော့ဒီ 3D Max ကအဓိကသူကဘာကိုတိုင်းတာပေးတာလဲဆိုလို့ရှိရင်တော့ကျွန်တော်ရဲ့ graphic ဘိုင်းကိုအဓိကသူကတိုင်းတာပေးတာပေါ့နော်ဆိုတော့ခုနကကျွန်တော်တို့ဒီ Antutu benchmark မှာတော့လည်းကြီးခဲ့တာဒီအဓိကဒီ Snapdragon 8Gen မှာက graphic ဘိုင်းနဲ့ memory ဘိုင်းမှာက Dimensity 9000ထက်ကိုပို့ပြီးတော့မှရမှတ်လေးတွေကများနေတာကိုခုလူတွေဒါတွေ့ခဲ့မှာပေါ့နော်ဆိုတော့ဒါကြောင့်မို့လဲဒီမှာကွာခြားမှုရှိနေတယ်ဆိုတော့တိတ်တော့surprise တော့မဖြစ်ဘူးဒါပေမဲ့ကျွန်တော်တေချာဒီလေးကိုကျွန်တော်ပြန်ပြီးတော့မှကြည့်ကြည့်အောင်အဖက်မှာပေါ့နော်ဒီ performance monitoring မှာဆိုလို့ရှိရင် battery percentage အရာက Dimensity 9000က 71% ကနေလုံးဝကိုမလျော့သွားဘူးဒီဘက်ကကျွန်တော်တို့H1 ကတော့24ကနေပြီးတော့23ဆိုတော့ 1% လောက်တော့ဟုတ်သွားတယ်temperature အနေနဲ့သူက3 degree Celsius လောက်နည်းနည်းပို့ပြီးတော့မှများသလို frame rate အနေနဲ့ကလည်းH1 ကလည်းပို့ပြီးတော့မှများနေတာကိုတွေ့ရတယ်ပေါ့နော်39 fps အနည်းဆုံးကနေအများဆုံးကျွန်တော်တို့74 fps သူရှိတယ်ဆိုတော့ဆိုတော့ခုမှသတိထားမိရဗျအောက်က grab ကိုလူတစ်ချက်လောက်ကြည့်ကြည့်ပါလားပေါ့နော်အတက်ကြလေးတွေကခက်ဆင်ဆင်ပဲဗျကျွန်တော်တို့ဒီ10နဲ့20ကြားမှာဆိုလို့ရှိရင်လေ H1 ရော Dimensity 9000ရော performance ကအတက်နေမှာရှိနေတယ်ပေါ့နော်20နဲ့30ကြားမှာကျသွားသလိုကျွန်တော်40နဲ့50ကြားမှာလည်းကျတာချင်းကတူတယ်50နဲ့60ကြားမှာပြပြလေးကျွန်တော်တို့ performance နည်းနည်းလျော့သွားတာလေးလေတူနေတယ်ပေါ့နော်အရန်ကွာခြားမှုတွေရှိမနေဘူးပေါ့နော်ဒီ grab အရာသလိုရှိရင်ခက်ဆင်ဆင်လေးသွားနေတာကိုတွေ့ရတယ်ဆိုတော့ဒီမှာ Dimensity 9000နဲ့ပတ်သက်ပြီးတော့မှကျွန်တော်ရဲ့အမြင်ကိုပြောရမယ်ဆိုလို့ရှိရင်ဗျာဒီ Dimensity 9000ကထွက်ထားတာကမကြသေးဘူးဗျ Snapdragon 8Gen ကထွက်ထားတော့နည်းနည်းတော့အချိန်တိုင်းတာတစ်ခုဖြစ်သွားပြီပေါ့နော်ဆိုတော့ပြောချင်တာက Dimensity 9000မှာကတချို့ application တွေ game တွေက optimization ဖြစ်ဖို့လိုသေးတယ်လို့ကျွန်တော်သိထားတယ်ဥပမာပတ်ကြည့်မှာဆိုလို့ရှိရင် graphic ကိုအမြင့်ဆုံးတွေပါလေကျွန်တော်တို့ဒါ Dimensity 9000မှာကတင်ဆော့လို့မရသေးဘူးအချိန်တိုင်းတာတစ်ခုတည်းကျွန်တော်ဒါစောင့်မတနာတိုင်ဖြစ်မှာပေါ့နော်ဟုတ်ပြီဆိုတော့ကျွန်တော်ဒီဖုန်းနဲ့ပတ်သက်ပြီးတော့မှသူရဲ့ကင်မရာဘိုင်းကိုလည်းတစ်ချက်လောက်ကြည့်ကြတာပေါ့နော်သူ့မှာက108 megapixel main lens ပါမယ်ကျန်တဲ့ကင်မရာနှလုံးအနေနဲ့ကျွန်တော်တို့ K50 နဲ့ပါတဲ့ကင်မရာနဲ့ specification ကအတူတူပဲဒါပေမဲ့ K50 မှာတော့ကျွန်တော်သူ့ရဲ့ကင်မရာရဲ့ပုံထွက်တွေကိုကျွန်တော်သဘောမကျခဲ့ဘူးဟောဒီ K50 Pro မှာဆိုလို့ရှိရင်ဘယ်လိုရှိမလဲဆိုတာတော့ကျွန်တော်ကတော့တော်တော်လေးကိုစိတ်ဝင်စားနေတယ်။ဘာကြောင့်လဲဆိုလို့ရှိရင်ကသူ့မှာတုံးထားတဲ့ Dimensity 9000 SoC ရဲ့ ISP ရဲ့ထောက်ပံ့မှုနဲ့ဆိုလို့ရှိရင်ပုံထွက်တွေကဘယ်လောက်ကြီးထိတိုးတက်မှုတွေရှိလာမလဲဆိုတာတော့ကျွန်တော်တို့မျှော်လင့်နေလို့ပြောရမယ်ဗျ။အခုတော့ကျွန်တော်တို့full review လေးမဟုတ်သေးဘူးဆိုတော့ကင်မရာလေးကိုစမ်းတဲ့အနေနဲ့ပုံလေးစမ်းရိုက်ကြည့်တာပေါ့နော်။
အဲ့တော့ဒါကတော့ indoor မှာမရိုက်ထားတဲ့ပုံအနေထားနေတော့ဒီပုံကတော့ကျွန်တော်ကကင်မရာကောင်းကြီးမကောင်းကြီးကိုဒီမှာပြောဖို့ကကိုလူတို့သိတဲ့အတိုင်းပဲဟိုအချိန်ကစောပါသေးတယ်ဒါတော့ယသိစိတ်ဖြည့်တဘောအနေနဲ့ကိုလူတို့လည်းသူ့ရဲ့ကင်မရာရဲ့ပုံထွက်လေးကဘယ်လိုမြင်ရမလဲဘယ်လိုရှိမလဲဆိုတာကိုအမြင်တဘောလေးသိရအောင်လို့စမ်းတက်ကြည့်တဲ့သဘောလောက်ပါပဲเนาะဆိုတော့တကယ်သူ့ရဲ့ result ကိုတော့ကျွန်တော် full review မှာပဲဒါပြောပါမယ်ဟုတ်ပြီဆက်ပြီးတော့မှသူ့ရဲ့ battery မှာဆိုလို့ရှိရင်သူက9000 mAh battery ကို120W fast charging ဘူးထဲမှာတစ်ခါတည်းပါလာပြီးသားအဲ့တော့ကျွန်တော်တို့စမ်းခဲ့မှုတဲ့ experience အရပြောမယ်လို့ရှိရင်120W fast charging ကို9000ကိုတွင်းမယ်ဆိုလို့ရှိရင်ကျွန်တော်ခမန်းနိုင်ဝက်ဝင်းကျင်လောက်ပဲကြာမယ်ထင်တယ်ပေါ့နော်0 to 100% ကိုဒါလေးလည်းကျွန်တော် full review မှာတစ်ချက်စမ်းပြီးတော့မှပြန်ပြီးတော့မှပြောပြပေးပါမယ်နောက်ပြီးတော့မှကျွန်တော်ဒီဖုန်းနဲ့ပတ်သက်ပြီးတော့မှကိုလူတာဝယ်မယ်ဆိုလို့ရှိရင်တခြားဘယ်အပိုင်းတွေကိုအဓိကထားပြီးသုံးဖြစ်မလဲဆိုတာကိုလည်းတစ်ချက်လောက် comment မှာဒါပြောခဲ့ပေးပါအောင်ပေါ့နော်ဟုတ်ပြီဆိုတော့ကျွန်တော်တို့ first impression နဲ့ unboxing ကတော့ K50 Pro ကတော့ဒီလောက်ပါပဲကျွန်တော်တို့ကြံတဲ့အပိုင်းလေးတွေကို full review မှာအမြန်ဆုံးပြန်လာနိုင်အောင်လို့ကျွန်တော်စူးစမ်းပေးပါမယ်ဗီဒီယိုတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာကြည့်ကြတာပေါ့